လိုင်နာယာမြို့နယ်စမှုဆောင်လေးထဲမှာလမ်းဆယ်လမ်းပေါင်းရင်ကျူးကျော်နေထိုင်တဲ့အိမ်ကြီးပေါင်း600ကျော်ရှိပြီးထပ်ဝက်နေပါကျော်ကကျောင်းမနေနိုင်တဲ့ကလေးတွေပဲဖြစ်ပါတယ်အဲ့ဒီကလေးတွေအပါအဝင်ကျူးကျော်နေထိုင်ကလေးတွေရဲ့စိတ်ဓာတ်ပိုင်းဆိုင်ရာမှာမြင့်တင်ဖို့မျိုးပြစည်ရင်သားများကွန်ရက်ကဦးဆောင်ပြီးကလေးများနေကိုကျင်းပခဲ့တာဖြစ်ပါတယ်ကလေးများနေပေါ့ဝယ်လီလောက်ရတဲ့အကြောင်းအရာရည်ရချက်ကျွန်တော်တို့မှ3ခုရှိပါတယ်ဘာလို့လဲဆိုတော့ကလေးတွေကိုခွဲခြားဆက်ဆံတာမျိုးပေါ့ကျွန်တော်တို့ကျူးထဲမှာနေတဲ့ကလေးတွေဆိုလို့ချင်းနှိမ်ချပြောဆိုဆက်ဆံတာတွေရှိပါတယ်ကျောင်းတော်မှာเจ้ามาတော်มาဒီလိုခွဲခြားဆက်ဆံတာမျိုးတွေရှိပါတယ်ဘောเนาะဒါမှမဟုတ်ကလေးတွေကိုဟိုဟာကျူးမာနေတဲ့ကလေးတွေကိုစိတ်ဓာတ်မကြဖို့အတွက်ကျွန်တော်တို့ရည်ရွယ်ပြီးတော့လှုပ်တဲ့ပွဲလေးဖြစ်ပါတယ်ကလေးများနေ့ကိုကြိုဆိုတဲ့အနေနဲ့ကျူးကျော်ကလေးတွေအတွက်ရည်ရွယ်ပြီးဖျော်ပြရေးပွဲတွေအပါအဝင်ကလေးအယောက်30ကျော်ရဲ့ပကြီလက်ရာတွေကိုလည်းပြသခဲ့တာဖြစ်ပါတယ်ကျူးကျော်ကလေးအများစုကကျောင်းနေအရွယ်ကလေးတွေများပေမဲ့မိဘရဲ့စာဝတ်နေရေးအဆင်မပြေမှုတွေကြောင့်ပညာရေးတပိုင်းတစားနဲ့ကျောင်းထွက်လိုက်ရတဲ့ကလေးတွေအများကြီးရှိတယ်လို့လည်းပြောပါတယ်။အော်တမီးမတငယ်ချင်းတွေအများကြီးရှိရဲ။ဟိုကတမီးပညာမသင်ရတဲ့တငယ်ချင်းတွေကိုလည်းဆရာမတွေဘက်ကနေပြီးတော့ပညာသင်ပေးအောင်လုပ်ပေးစီခြင်းနဲ့ကျူးကျော်နေထိုင်တဲ့ကလေးတွေကိုကျောင်းတွေမှာခွဲခြားဆက်ဆံခံရတာတွေရှိနေပြီးအများစုကတော့ကျောင်းမနေတိုင်းတဲ့ကလေးတွေဖြစ်တဲ့အတွက်ကလေးတွေရဲ့ပညာရေးပိုင်းနဲ့ပတ်သက်ပြီးကိုယ့်ရဲ့အနေနဲ့ကျူရှင်ဖွင့်လှစ်သင်ကြားပေးဖို့ကိုရည်ရွယ်ထားတယ်လို့လည်းပြောပါရရှင်။